မမပလက်ဖောင်းပြည်သက်ကြီးအလုံးပဲမင်္ဂလာပါ။မြမပလက်ဖောင်းပြည်သက်ကြီးအတွက်အခုတင်ဆက်ပေးချင်တဲ့နိုင်ငံတကာသတင်းအကြောင်းအရာကလမ်းမပေါ်နဲ့မော်တော်ဂျင်းတွေမြုပ်တဲ့အထိတရုတ်မြောက်ပိုင်းမှာဆူဆူယွယွာစီးနှင်းကြောက်မှုဖြစ်ပွားရတဲ့ဆိုးရတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဆက်မပြတ်ကြာဆင်းနေတဲ့စီးနှင်းတွေဟာလမ်းမပေါ်ပိတ်ပိတ်ဖုံးပြီးထူထဲစွာကြာဆင်းနေလို့တရုတ်မြောက်ပိုင်းပြည်နယ်ကနေရာတွေတော်တော်များများနဲ့လူတွေအဆောက်အုံတွေကိုထိခိုက်ပျက်စီးစေခဲ့တယ်လို့သိရပါပါတယ်။ တရုတ်မြောက်ပိုင်းနဲ့အရှေ့မြောက်ပိုင်းတွေမှာမကြသိမိရှက်အင်းငဲကဆိုးဆိုးရွားရွားစိနေချမှုဖြစ်ပေါ်ခေတာဖြစ်ပါရယ်ကိုပိုင်းအုတ်ချုပ်ခွင့်ရဒေတာမွန်ဂိုလီးယားနယ်မြောက်ရင်ပြည်နယ်တွေမှာဖြစ်ပွားခဲ့တယ်လို့သိရပါရယ်နိုဝင်ဘာလ၈ရက်နေ့ညနေ၃နာရီအချိန်မှာမြောက်ရင်အန်ရှန်မြို့ကစိနေတူဟာဆိုရင်39စင်တီမီတာအနက်ထိကိုရောက်လာခဲ့ပါရယ်အင်းအားပြင်းထန်တဲ့လေနဲ့ဒုတက်အလေးချိန်ကြီးမာတဲ့နှင်းလုံးတွေကျဆင်းမှုကြောင့်နေအိမ်တလုံးဟာလည်းပြိုလဲကျခဲ့တာကိုဆိုရှယ်ဘ ပြက်နှက်လာတဲ့ရုပ်တံဖိုင်ထဲမှာမြင်တွေ့ရပါတယ်။လမ်းမပေါ်တွင်ကားပါကင်တွင်မှာထိုးရက်ထားတဲ့မော်တော်ယဉ်တွင်ပေါ်မှာလဲစင်းင်းတွင်ဖုံးလွှမ်းသွားကစင်းင်းတို့ထုထုထဲထဲကြဆင်းမှုကြောင့်လမ်းမကိုမမြင်ရတဲ့အထီးကိုဖြစ်ခဲ့ပါတယ်။လမ်းမပေါ်ကစင်းင်းရေခဲတွေအေးပြော်ဝင်မှုတွေကြောင်းလဲပြင်းတဲ့နေထိုင်သူတွေတွာလာရိတ်ခက်ခဲမှုတွေဖြစ်ရပါတယ်။အေးတွေပျောက်ချမှုကလမ်းချော်မှုတွေကိုဖြစ်စေကစင်းင်းနဲ့လေပြင်းတိုက်မှုကြောင်းလမ်းမပေါ်လန်ရှားဖို့တောင်းခက်ခဲနေခဲ့လို့သိရပါတယ်။ သောမွေးမျိုးရိုးခြံတစ်ခုမှာဆွေဝင်လေနှင်းကဲတို့ချက်စင်းတဲ့ကြောင့်ခြံရဲ့အမိုးပြိုကျလို့သိုးတွေအပြင်းပဲထွက်ပြေးခေကြရတဲ့စောင့်ကြည့်ရုပ်ဒဏ်ဖိုင်တစ်ခုလေဆိုရှယ်ဘောပြန့်နှံ့ခဲ့ပါရဲ့နောက်ပြီးအခြားဗီဒီယိုဖိုင်တစ်ခုလည်းမှာဆွေဝင်လေနေအိမ်တို့အဝင်တံခါးပေါက်ရှိကအမျိုးသမီးအူအပေါကိုခေါမိုးတက်ကလိမ့်လည်နဲ့နှင်းတို့ရေခဲအချက်တွေဟောင်းသူမအပေါ်ကျခဲ့လို့အလေးအ мян ထွက်ပြေးခရတာကိုလည်းတွေ့ရပါဗယ်ကန်ကောင်ထောင်းမဆွားနေပဲအဆိုပါအမျိုးသမီးမှာထိခိုက်ဒဏ်ရာတွေမရခဲ့ဘူးလို့ တွင်တွေကဆိုပါတယ်မြို့ပေါင်းများစွာမှာဆွေရစွာစင်းင်းကြရာတီဥရုအထည်တွေအတွက်အာလာပိုင်းတွေကအမြင့်ဆုံးတတိပေးချက်ထုတ်ပြန်နှိုးဆော်ထားပြီးပြီးနေမှာကြာစင်းတဲ့စင်းင်းစံချိန်နှုံထပ်ကိုတော်လွန်ပြီးရေခဲတူတွေအလာလက်မပေါ်မှာစင်းင်းတွေထူထပ်ထပ်ဖုံးလွှမ်းထားတဲ့အထည်ဖြစ်ရပါတယ်မွန်ဂိုလီးယားအတွင်းဘက်ပိုင်းမှာဆိုရင်စင်းင်းတွေက50စင်တီမီတာအနက်ထိရှိကလေးတိုင်နှုံကတနားကြီး85ကီလိုမီတာနှုံဖြစ်တယ်လို့လဲသိရပါတယ် အမေလူတို့ယောက်စာရဲ့ဒူးအထက်နာထိနင်းမြုပ်နေတဲ့နှင်းတူတဲ့သွားလာရခက်ခဲနေပြီးအေးအေးချင်းကလည်းအတော့ကိုအေးခဲနေပါတယ်။လမ်းမပေါ်ကကားတွေမှလည်းစီးနှင်းတူခဲ့ကြနင်းမြုပ်နေပြီးအများပြည်သူသုံးစိုင်းပုံးအမှိုက်ပုံးခုံတန်းလျားတွေကတော့စီးနှင်းရေခဲတွေကြာပျောက်နေခဲ့တာလည်းဖြစ်ပါတယ်။